ရှင်ဦးစွာဘုရားသခင်ကြွတော်ချီးမွမ်းပါれဒီနေ့တော့ဝင်လေးပြီးပြန်မရင်ယေရှုဘုရားထံသို့လာပါဆိုတာကောင်းစဉ်နဲ့ဝင်ငှသွားမှာဖြစ်ပါတယ်ရှင်မာသဲခရစ်ဝင်ကျမ်းအခန်း7စာပေါင်း28မှာဝင်လေး၍ပြန်မတော်သူအပေါင်းတို့ငါထံသို့လာကြလော့ငါသည်ချမ်းသာပေးမည်လို့တွေ့ရတယ်လူတွေကတော့လူသာလာပါပြဿနာတော့ယူမလာနဲ့လို့ပြောတတ်ကြတယ်ယေရှုဘုရားကတော့မင်းရဲ့ပြဿနာတွေအားလုံးကိုမင်းရဲ့ဆင်းရဲဒုက္ခတွေအားလုံးကိုငါစီကိုယူလာပါငါဖြေရှင်းပေးမယ်ထိုဆင်းရဲဒုက္ခကနေငါလွတ်မြောက်စေပြီးတော့မှချမ်းသာပေးမယ်လို့ပြောတဲ့ဘုရားဖြစ်ပါတယ်လောကကြီးမှာဘာပြဿနာမှမရှိတဲ့နေရာဘာအခက်ခဲမှမရှိတဲ့နေရာအရာရာအစဉ်ပြေတဲ့နေရာဆိုတာမရှိပါဘူးဒီလောကကြီးဟာဆင်းရဲဒုက္ခတည်တဲ့နေရာဖြစ်ပါတယ်ထိုဆင်းရဲဒုက္ခကလည်းစီလိုအပေါက်ရှာပြီးတင်ဘွားထဲကိုဝင်လာမှာဖြစ်ပါတယ်။ကိုတိတ်ချစ်တဲ့ဇနီးခင်မွန်ရဲ့တစ္ဆာဖောက်ခံရတာမျိုး။ကိုခင်မွန်တဲ့ရဲ့အကာအကွယ်မရတဲ့ပင်မူးလာရင်အဆက်ခံရအရိုက်ခံရတာမျိုး။ကိုရီးစားရဲ့တစ္ဆာဖောက်ခံရတာမျိုး။မိတ်ဆွေတငယ်ချင်းရဲ့တစ္ဆာဖောက်ခံရတာမျိုး။စီးပွားကြရှုံးတာမျိုး။အလွန်အမတန်ကြိုးစားရဲ့တားနဲ့မအောင်မြင်တာမျိုး။ဂျမ်းမာရဲ့အရန်ဆိုးတာမျိုး။သားမိုက်တမိမိုက်ရဲ့နှိမ့်ဆက်ခံရတာမျိုးအရက်မွေးရဲ့ဆေးဝါးဆွဲတာမျိုးစသဖြင့်အမျိုးမျိုးဖြစ်တတ်ပါတယ်တခါတလေမှာထိုဆင်းရဲဒုက္ခကိုရင်ဆိုင်တဲ့အခါမှာအယံဝင်လေးပင်မလွန်အားကြီးတာကြောင့်တယောက်တည်းမထမ်းနိုင်တော့တဲ့အချိန်ရှိတတ်ပါတယ်တက်တာရရမလားဆိုပြီးတော့မှဟိုလူယင်ဖွင့်ဒီလူယင်ဖွင့်အကြံတောင်းပင်မယ်ကိုယ့်ရဲ့အားနဲ့ချက်ကိုသူများတည်သွားတာပဲအဖတ်တင်တယ်ကိုမိဘကလည်းမကူနိုင်တငယ်ချင်းမိတ်ဆွေတွေကလည်းမကူနိုင်တယောက်တည်းစိတ်ဝေဒနာခံစားရင်အထီးကျန်စွာမြည်ကြပြီးတော့မှမချစ်မဆက်ခံစားရတဲ့အချိန်တွေရှိတတ်ပါတယ်ကြာလာတော့စိတ်ကြယောဂဖြစ်ပြီးကိုကိုတတ်သိချင်တဲ့စိတ်တွေဖြစ်ပေါ်လာတတ်ပါတယ်မိတ်ဆွေထိုကဲ့သို့သင်ဖြစ်နေတယ်မှိုင်းတော့ဒီလောကမှာစိတ်မရှိပါဘူးကြိုးစားလေနစ်လေပဲဖြစ်ပါလိမ့်မယ်။ဒါကြောင့်ဓမ္မမိတ်ဆွေဒီနေ့ဒီနှုတ်ကပတရားတော်ကြားတဲ့အချိန်မှာတင်ဟာလောကမှာဝင်လေးပြီးပြန်မနေတဲ့သူဖြစ်ပါသလား။ထို့သောဖြစ်တဲ့မှိုင်တော့ယေရှုဖခင်ကငါတာငါတပီမင်းထမ်းရွက်ရတဲ့ဝင်တွေနဲ့ငါထံကိုလာခဲ့ပါ။ဆိုရာကတော့ငါ့ကိုဆုတောင်းပါ။ဒီဝင်လေးပြီးပြန်မနေတဲ့ဘဝကနေကဲတင်ပါချမ်းသာပေးပါဆိုပြီးတော့မှငါ့ကိုဆုတောင်းကြည့်ပါ။ဒါဆိုရင်ငါကဲ့တင်ကျေးဇူးပြုမယ်ထိုအခါမှာတင့်စိတ်နှလုံးဟာလွတ်မြောက်ခွင့်ရရှိမှာဖြစ်ပြီးတသက်ချင်းချမ်းသာချင်းပေါ်ပါလန်းဆန်းချင်းရှိလာလိမ့်မယ်လို့ပြောနေခြင်းဖြစ်ပါတယ်မိတ်ဆွေယေရှုဘုရားဟာတင့်ခေါ်ရင်ထူးဖို့အတွက်တင့်နာမှာအစဉ်အမြဲရှိနေပေးတဲ့ဘုရားသခင်ဖြစ်ပါတယ်ခေါ်ကြည့်ပါအဖြေရရင်ရှင်းသွားလိမ့်မယ်လို့ပြောကြရင်လည်းနေကုန်ချောပါတယ်ဘုရားသခင်နဲ့တင်တို့ကောင်းချီးပေးပါစေတော့အာမင်